အစိုးရအမီဇန်ရဲ့မော်ဒယ်ဖိုးပွင့်ခံတော်ဟာယနေ့ဆိုရင်မလေးရှားနိုင်ငံမှာထိန်းသိမ်းခံနေရတာ3ရက်ခန့်ရှိပြီဖြစ်ပြီးပြတ်မလို့သေးဘူးလို့သိရပါတယ်။မလေးရှားမှာထိန်းသိမ်းခံထားတဲ့အစိုးရနဲ့မော်ဒယ်တို့ဟာဇန်နဝါရီ18ရက်နေ့ထိပြတ်မလို့သေးပဲဘာတာဝရဲစခန်းမှာပဲရှိတယ်လို့မြမအရေးဆောင်တဲ့သူတို့ကပြောပါတယ်။မြန်မာအရေးဆောင်သူတို့အပြောအရဖမ်းဆီးခံရတဲ့နှုတ်ပညာရှင်နှစ်ဦးဟာမလေးရှားကိုအလဲပတ်ဗီဇာနဲ့တွားရောက်ပြီးစီးပွားရေးအလို့ငါဖျော်ဖြေပွဲလုပ်ခဲ့လို့လူဝင်မှုကြီးကြပ်ရေးဥပဒေကိုချိုးဖောက်ရာရောက်ခဲ့ကြောင်းစစ်ဆေးတာလို့ဆိုပါတယ်။သူတို့နှစ်ဦးဟာခုလိုအခြေအနေကြောင့်စစ်ဆေးမှုတွေဆက်လုပ်ပြီးတရားရုံးတင်မှုရှိနေပြီးအဲဒီကနေပြစ်ဒဏ်တော်မှုဒဏ်ကြေးဆောင်ပြီးမှပြန်လွတ်မြောက်နိုင်မယ်လို့ဥပဒေအရရှိတဲ့အခြေအနေကိုရှင်းပြပါတယ်။တရားရုံးတင်မယ်သူတို့ဒဏ်ကြေးဆောင်နိုင်ရင်လွတ်မှာပါ။ဒဏ်ကြေးမဆောင်နိုင်ရင်တော့ထောင်ကျရမှာပေါ့။တန်ကြီးကတော့အရင်ကတပေါင်းမြန်မာငွေ85သိန်းကျော်လောက်ဆောင်းအောင်ပါလို့တရားရုံးလုပ်ငန်းစဉ်တည်တဲ့မလေးရှားရောက်မြန်မာတူကပြောပါတယ်မလေးရှားနိုင်ငံပီနန်ခရိုင်ဘာတာဝတ်မှာဇန်နဝါရီ13စနေနေ့ညပိုင်းကပြုလုပ်ခဲ့တဲ့မြန်မာဖျော်ဖြေပွဲမှာတေးသန့်ရှင်အိမ်မီဇန်မော်ဒယ်ဖူးပွင့်ခိုင်ပါဝင်မြန်မာနိုင်ငံသားရာနဲ့ချီဖန်ဆီးခင်ရတာပါအဲ့ဒီကအချို့ကပြန်လွတ်မြောက်ခဲ့ပြီမဲ့တေးသန့်ရှင်အမီဇန်နဲ့မော်ဒယ်ဖူးပွင့်ခိုင်ပါဝင်အထောင်ထားမခိုင်လုံတဲ့မြန်မာ30ကျော်ကတော့လက်ရှိအချိန်ထိထင်းသိမ်းခံနေရဆဲဖြစ်ပါတယ်။အခုဒီဖျော်ဖြေပွဲဖန်ဆီးခံရမှုဟာမလေးရှားအစိုးရကလုပ်ခဲ့တဲ့ Opera Z လို့ခေါ်တဲ့တရားမဝင်အထောင်ထားမဲ့နေထိုင်သူတွေကိုဖန်ဆီးတဲ့လုပ်ငန်းစဉ်နဲ့ဆက်စပ်မှုမရှိဘဲဘေးပတ်ဝန်းကျင်ကစူပူမှုနဲ့တိုင်ကြားချက်ကြောင့်ဝင်ရောက်ဖန်ဆီးခဲ့တာလို့ရဲစခန်းကိုရောက်ခဲ့တဲ့ထိန်းသိမ်းခံရသူအချို့နဲ့မြမအရေးလှုပ်ဆောင်သူတွေကအစောပိုင်းသတင်းမှာပြောသွားပါတယ်2023ဒီဇင်ဘာလကစပြီးလက်ရှိမှာမလေးရှားတနိုင်ငံလုံးနေပါအော်ပရာစီလို့ခေါ်တဲ့တရားမဝင်အထောက်ထားမဲ့နေထိုင်သူတွေကိုဖမ်းဆီးတဲ့စီမံချက်အပြင်းထန်လှုပ်ဆောင်နေတာဖြစ်ပါတယ်မြမအမောင်နိုင်ငံသားအလို့သမားအများစုက R2K လို့ခေါ်တဲ့တရားဝင်နေထိုင်လူလုံခွင့်ပါမစ်ကိုတရားဝင်မလျှောက်ပဲနိုင်ငံကူးလက်မှတ်အတုပါမစ်တူတွေနဲ့နေထိုင်တာကြောင့်မလေးအာဏာပိုင်နေဖြစ်တဲ့ရဲစစ်တပ်လာဝကအပါဝင်အကောက်ခွန်ဌာနအစရှိတဲ့အင်အား1000ဝန်းကျင်ရှိတဲ့အဖွဲ့အစည်းတွေအလုံးပူးပေါင်းပြီးဖမ်းဆီးနေတာလို့ဆိုပါတယ်မလေးရှားနိုင်ငံမှာတရားဝင်နေထိုင်ခွင့်နဲ့လုံလုံခွင့်ပေးတဲ့လက်ပွေစနစ်အတူတူကိုကျင့်သုံးတာတစ်နှစ်နီးပါးရှိပြီးပြီးခဲ့တဲ့ဒီဇင်ဘာ31ကနောက်ဆုံးရှောင်ရမယ့်နေ့ပဲဖြစ်ပါတယ်